Creo que iniciaron. Chabrai, Fijinilla, Junia le decía, de Chaguan, yo la viviera, o bueno, Pau, ¿no? Se lo di, ya tuvo mañana, tiene ponza, ¿no? Para decir, hermano, Samiara, ¿no? Y yo unera, hermano, yo unera, miara, ¿no? Chabrai, Fijinilla, yo. Chapter Objective Language, or to introduce the concept of dry friction. Now, dry friction, but don't want to let the fluid friction in the line deal. Fluid friction of loose red amount. Liquid in the pattern, and cast in the RRP, tangy dilution, fluid. How to analyze the equilibrium of rigid bodies subjected to it? Here, we do the cool hole, the output that you have there. ไอ้ยาวัตถุเนี่ยอีควิลิเบรียมဖြစ်မှုအခြေအနေကိုဒီလာဆန်းစစ်ကြတယ်ဆိုလိုတာကယာဝတ္ထုကိုတော့တွန်းလိုက်တယ်ဆိုလို့ရှိရင်အဲအဲ့ယာဝတ္ထုမယွေ့ရတဲ့အကြောင်းမယွေ့ရတဲ့အကြောင်းဘာကြောင့်လဲဆိုရင်ဖရစ်ရှင်ရှိတယ်ဖရစ်ရှင်ကမရှိဘူးဆိုရင်ဟုတ်ဖြစ်ဖြစ်တွန်းလိုက်လည်းယွေ့တော့ဆိုလိုတာရေထဲမှာတင်းမောရေတို့နည်းနည်းတွန်းအောင်ပြလိုက်ယွေ့သွားတယ်သဘောဘာဖြစ်လို့လဲဆ
ြည့်သလောက်ကိုနေတယ်ပေါ့ငါဒါကြောင့်မသိဘူးဝိရေကိုတွေ့တဲ့အခါမှာပေါ့ဖြည်းဖြည်းလေးတွန်းလိုက်ရုံနဲ့နော်ဆက်အားနည်းနည်းလေးပဲနောက်ပါတော့ application operation force analysis watch watch ဆိုတာကတော့တက်တက်ရှူတယ်ဆိုတာကြားလို့ရတော့တက်တက်ဘာနေလို့စလုပ်ကလေးရှိတယ်အဲကောင်ရိုက်ထလာတယ်ရှင်အဲဟိုရွေ့နေကျင်တယ်ရောက်လို့ပြအပေါ်နည်းမြင့်တယ်စကရူဆိုတာတော့မြင်လို့များတယ်ပေါ့ဟုတ်နော်စကရူအဲ့မှာစကရူရဲ့ operation ကို horizontal ro vertical ro မှာတိတ်မှုတွေပဲနဲ့အဲ့လိုဘယ်လိုများရလဲအဓိက operation အများဆုံးတုံးထားတယ်ရေတကားရေတကားပိတ်တယ်နော် operation ဟုတ်ပြီခြိုက်ပြီခြိုက်ဆိုတာကားတွေပါတယ်မြောက်တယ်ခြိုက်တယ်နော်စကရူချက်တွေပါဆိုရင်ဒီ operation ရဲ့အရေးပါမှုတွေကိုစကရူလေးတော့ပြီးရင်ဘက်ကျိုးတွေဒီဘက်ကပူလီယာဆွဲတယ်ဟိုဘက်ကပူလီကိုဘာကပူလီဆိုကြားထဲမှာဗကျိုးနဲ့ဒီတန်ပူလီဘိန်းတန်ရဲ့ကြားထဲမှာချော်နေပြီဆိုလို့ရှိရင်ဒါဖရှင်နေဖြစ်တာပြေတော့ဘယ်ရလိမ့်ပေါ့နော်တန်နိုင်ကြတော့ဖရှင်ရော့အောင်အမဲစီတွေထည့်တာပဲမြဲလို့ဖရှင်နေရတော့ရှိနေတော့မှာနောက်တော့ rolling resistance ဒါတော့ဟိုကားလမ်းမှာပေါ့မှာကားတွေဘိန်းတွေလိမ့်နေကိစ္စနော်ဖရှင်ရှိဖို့လိုတယ်ဖရှင်မရှိရင်ဘိန်းတွေကတို့လို့ရှုံ့ပွက်တွေထဲမှာကားဘိန်းတွေလဲတာမြင်ပြကားမှာဟိုကားရဲ့ဘိန်းမှာလည်းကားရမှာလည်းဘန်းပါတော့လမ်းရတယ်လေကြံတမ်းဖို့ပြရမှာကားရရွေ့တာအဲ့လို rolling friction နေဆိုလိုတာကတော့ဒီတန်းလောက်မှာတော့ဒီ drive friction နဲ့ဒီအပေါ်နှစ်ချက်လောက်ပဲသင်လိုက်မယ်ထင်ပါတယ်နော်အော်အော်ဟုတ်ပြီအဲ့တော့ drive friction ရဲ့ guide rule ဆိုချင်ပါခဲ့တဲ့ friction ဆိုတာဟောပါခဲ့တဲ့Friction is a force of resistance acting on a body. Force of resistance is a resistance is a kukan. Kukan is a art kukan. That body that prevents slipping. Yue dwa ma, cho dwa ma. Of the body related to the second body which is contact. Second body is a jammy. Yawudu tukune, yawudu tukune thi ni re. Era o minu wa art kukune soe ra wai phibi, art kukune doa na wai phibi. Kuna tu si, hey doa na epe ko mo yue au. Yami to kukan ni re pao go. Friction will cover it. This force always at tangent to the surface at the point of contact. Ro point of contact ke te de di ma be tangent ja le de. Ro with other body and try that opposite motion of the body. Yue sha mu ko ro ba phet do sa yin le. So ro da ga ro ga body to khu yu da. Che sia le khu yu ba. Ba mo no.အားတစ်ခုကဒီလိုသွားပြီးတက်ရောက်လို့ရှိရင်အဲ့ဒီအားကဘယ်နှခုထွက်လဲအားဘွယ်နှခုထွက်နော်ဒီကောင်နဲ့တော့ငါတို့ပတ်သက်စရာအကြောင်းမရှိဘူးဒီ force ရဲ့ဒါ force p ရဲ့ဒါ theta သာဖြစ်ခဲ့မှာဆိုလို့ရှိရင် p cos theta နဲ့ဘယ်သူနဲ့ဆိုင်ကျင်ပါလဲဒီ friction ဘုံနဲ့ဆိုင်ကျင်ပါဖြစ်တယ်ဒီ p sin theta နဲ့ကတော့ပတ်သက်မှုမရှိဘူး p sin theta မှာတော့သူပါသူပြ normal reaction လို့ပါတော့တယ်ဒီကဘယ်သူဘုံနဲ့ဆက်ပြီးဆက်လမ်းရှင်းလိုက်
ဟုတ်ပြီနော်အဲ့တော့သူပြောတဲ့ဒီရေးထားတဲ့အဓိပ္ပာယ်တွေအရအတီယံ previous ဆင်းမြောက်တဲ့ဘက်Daniel do the surface at the point of contact ကဲ point of contact မှာထိတယ်ဆိုတာ directed oppose directed oppose ဆက်ညီတဲ့ motion of the body ဒီရဝတ္ထုတွေညွှေ့သွားတဲ့ motion ကိုပဲဆက်ညင်တာဖြစ်တယ်ဒီတက်ရောက်တဲ့ဖို့ကိုဆက်ညင်တာမဟုတ်ဘူးဆိုတာကိုတစ်ချက်သိကြပါ operation နှစ်မျိုးရှိတယ်ဘာလို့ fluid friction ဆိုတာ just the liquid တွေမှာရှိနိုင်တယ် dry friction contacting surfaces ဆိုတာပါတယ် lubricating မပါကြီးဟုတ်နော်ချောစီမပါကြီးချောစီပါလို့ရင်ကမြူတန်ဖို့ကပဲရောက်တယ်ကြီးလို့ရောက်တယ် friction မရှိတော့အဲ့ဒါမှဆိုရင်ဒီဗီဒီယိုလေးတစ်ခုကိုမင်းတို့ကြောင်းနေပါတော့ကြောင်းနေခါမှာဗီဒီယိုရဲ့အောက်ခြေရှိတယ်အောက်ခြေရှိရဲအဲ့မှာဒီကမင်းပြောတဲ့ poster ဒီဘက်ကိုတက်ရအောင်ကိုရှင်းတာဟုတ်ပြီ impression word အခုတော့ရှိတယ်ဗောလေ case တစ်ခုရှိတယ်အဲ့ဒါကဟိုနောက်မှမြန်ပြောမလားမသိဘူးဒါကဓမ္မဒီမှာတော့လက်ချားထဲမှာတော့တိတ်ဒီဗီဒီယိုကြီးကလည်းမျိုးမောက်သွားနိုင်သေးတယ်နော်ဟုတ်ပြီနော်ဒီဘက်ကိုမယူရဲနဲ့ဘယ်လိုလဲဒီဘက်ကဒီကောင်တုံးတုံးလေးပြီးဒီဘက်ကိုမောက်သွားစရာအကြောင်းရှိသေးတယ်နော်သူတုံးတဲ့အပေါ်ကိုမူတည်ပြီးအဲ့ဒါဟုတ်ကြည့်ပြီးဖြစ်တယ်ပေါ့။ဟာ slip in ဆိုတာကရွေ့သွားလို့ရှိရင် slip ဖြစ်တယ်လို့ခေါ်ပြီးတော့မှောက်သွားလို့ရှိရင်တော့ tip in ဖြစ်တယ်လို့ပေါ့ DI UBI ရဲ့ tip in ဖြစ်တယ်။ဟာအဲ့ဒါလည်းနောက်ပိုင်းမှာလည်းတင်မှာဖြစ်ရှိတယ်။ညာ theory of drive friction မနေ့ကလည်းဆရာတစ်ခေါက်တော့ပြောနော် P တက်ရောက်တယ်ဟဲ့လည်းလည်းဆက်ပြက်ကဖြစ်bam bam bam အဟုတ်ပါဘူးအဲ့ဒါညောင်းနေ p က apply at the high h နော်ဒါ p ကဒီဒီ origin နဲ့ h ကွာလေးမှာတက်ရောက် the moment of equilibrium about the point o ဆိုတော့ point o ကဆိုတော့ဒီနားမှာ point o သွားထားတာညမှာ point o သွားထားရင် w into x w နဲ့ဘာနဲ့ဆက်သွယ်ကြတော့ h နဲ့ဆက်သွယ်ကြအဲ့ဒါ p နဲ့ h နဲ့က p နဲ့ h နဲ့ကပေါ့ဆိုတော့ cross point ဟုတ်ဒီကောင်ကကောင်တာဒီကောင်ကကောင်တာအမှန်တော့ summation mo equal to 0ကလိုက်တာပေါ့။ဟောမနေ့ကတည်းကလက်ချာမှာပြောထားတာတော့ o ဘာမှသွားထားမိလဲဆိုတော့ဒီအလယ်မှာသွားထားပြီးပြောထားတာရှိတယ်။အဲ့ဆိုရင်ဘာပြောက်သွား w ပြောက်သွား။ origin ထားတဲ့နေရာမှာတော့တက်ရောက်တဲ့ r ပြောက်မှာပြေးတယ်တော့ w ပြောက်သွားလို့ဆိုတော့ lc နဲ့ဆရာ h နဲ့ပြောခဲ့ဒီတပားတော့သူက o ကို nc တိုက်ရိုက်ကြတဲ့နေရာမှာထားတယ်။ w a to x အဲ့ဒါကကောင်တာပြီးလို့ရှိရင် minus b a to h က cross y equal to 0အဲ့ဒါမှာ w h နဲ့ p h နဲ့ညီတာ။အဲ့ဒါဆို h ကို p into h ပါဒီဘက်ကိုဆိုလိုက်တဲ့ဆရာ။ဆိုလိုတာကအဲ့ဒီ h ဂျန်မူလေးကဒီ h ဂျန်မူလေးကဒီအရာဝတ္ထုရဲ့ထင်အောင်တဲ့တယ်ပေါ့ဘယ်နှပြပြရှိနေခဲ့မှာဆိုရင်ဘုရားကဒီရဝတ္ထုကြီးတိမ့်မောင်းမဲ့အရာကိုဒီကောင်ကပါတော့ပြန်ပြီးတော့ခုခံထားတဲ့အာရှိနေသေးရဒီကောင်ကမမှောက်ငါအဲ့ဒါလေးတစ်ချက်မှတ်ထားမယ်အိစရာမူကဗမာရှိခဲ့ဒီအရာဝတ္ထုရဲ့အောက်တဲ့တယ်ပါရှိခဲ့ရှိလို့ဆိုလို့ရှိရင်အိစရာမူကအရာဝတ္ထုကအေရှိခဲ့တယ်ဆိုအိစရာမူကဘာထက်ကျော်လို့မရလဲဆိုတော့အိစရာမူ not less than or equal to equal to ဖြစ်လို့ရတယ် not less than not less than ပါတော့ a by 2တဲ့ a by 2တဲ့ကြီးသွားလို့မရ not greater than ခက်ရက်ကညီမပါဟုတ်ကဲ့ဆက်ပါဟမ်အဲ့ဆံမှုကဘာဖြစ်လို့လဲဆိုတော့ not greater than not greater than a by 2 a by 3ကြီးတယ်ဒီများကဒီဖျောက်ကိုမထောက်နိုင်တော့ဘူးနဲ့သွားလေထဲဒီမှာလွတ်ထောက်နေပြီဆိုလို့ရှိရင် movement ကဘာလို့မရဘူးဒီနဲ့ h နဲ့ဆွဲလိုက်တဲ့ကောင်လေးဒီကောင်လေး movement နဲ့အောက်ကိုလဲတော့မှာနဲ့တက်ပြီးဖြစ်တယ်နော် in particular the block will be on the body of tipping on the value of the if and at the right of the corner of the axis is equal to a by 2 so that မောက်ခါနီးနီးဖြစ်နေပြီလို့ပြောတာ value of the
ဟုတ်လားဒီကတော့ x က a by 2တဲ့ထဲမှာရှိနေပြီနည်းနည်းလေးဒီဘက်ကိုနည်းနည်းလွှဲတာလေအမှုအပီတံမိုးလေးနည်းနည်းပါဖြစ်တော့ဆက်ပြီးများသွားတာအဲ့ဒီကောင်ကမောက်ဖို့ဖြစ်သွားပြီလေဘာကြီးရောတပိတ်ကိုရောက်နေတယ်ဒီဆုံးမှာရောက်အဲ့တော့ဆက်လို့ဒီ impending motion ဆိုတာလေဒါပြောခဲ့တာ impending motion ကိုလည်းတော့ဘာလို့ပြောခဲ့တာနော် impending motion ကဆိုဘာလို့လဲရွေ့ခြင်းနဲ့မရွေ့ခြင်းကြားတဲ့ကကာလာတွေကို impending motion လို့ခေါ်တယ်။နော်ဒီ weight w တွေကို place နဲ့ horizon နဲ့စာပေမှာထားတယ်။အဲဒါဆိုလို့ရှိရင်သူ့ရဲ့ reaction ကလည်းဒီမှာ w ကအောက်ဝင်တဲ့ရောက်တယ် reaction ကလည်းအောက်ဝင်တယ်။အဲ့ဒီအချိန်မှာမင်းတို့က op တခုနဲ့တွန်းလိုက်တဲ့အခါ w ကတော့အောက်ဝင်တဲ့ရောက်တယ်။အဲဒီကနည်းနည်းပါပဲ။ရွေ့သွားပြီ example ရွေ့သွားတဲ့အဖြစ်ပြင်ဖို့ပေါ်တာအဲ့ဒီ variation ဖို့ဒီဆိုတော့မင်းစားပြီးတော့ပြီးတက်ရောက်သလားသူကလိုက်ပြီးတော့ကြီးလာတော့ပြီးများရင်မနေ့ကပြောလို့ပြောနော်ပြီးပြီးများရင်အဲ့ပါလေနည်းနည်းများတော့များလာဒါပေမဲ့သူ့ရဲ့တက်နိုင်တော့ maximum တန်ဖိုးကပါ US NC ကိုရောက်ရင် NC ဘာနဲ့ရအောင်နော် NC ဒီဆော့ဆော့တော့ဒီမှာ W ဟုတ်ကဲ့ W ဘောတန်မြန်တက်ရောက်နေတယ် NC တော့သူဒီပါတော့ပေါ်စင်အခုတော့ရှိတယ် NC variation ပဲဖြစ်တာဘယ်ချိန်မှာ NC variable ဖြစ်မလဲဆိုဒီတက်ရောက်တဲ့ P ကတဲမတက်ရောက်တက်ရောက်တဲ့ P ကစောင်းနိုင်မှာဆိုရင်တော့ P ဒီနှစ်ခုခွဲထွက်လာမယ် horizontal နဲ့ပါလဲတော့ vertical နဲ့အဲ့ဒီ vertical ကြောင့်အပြည့်နိုင်တယ်ဆိုလို့ရှိရင်ဒီ NC တန်ဖိုးကလိုက်ပြီးတော့ရောက်တယ်မင်းတက်ရောက်နေတဲ့ force ကတပြည့်ပြည့်နဲ့တပြည့်ပြည့်များပြီးနေအောင်တွန်းလာမှာဖြစ်တယ်အတွက်ဒီ NC တန်ဖိုးကလည်းတပြည့်ပြည့်နဲ့များလာဒါပေမဲ့အချိန်တိုင်းတာလေးတစ်ခုဒီ US NC ကပဲလို့ရောက် constant ကိုရောက်ဒီက p ကတပြည့်ပြည့်များလာမယ်သူက region 4ကလည်းများတော့များလာကြရတော့ရှိတယ်နော်ဘာဖြစ်လို့တော့ nc တန်ဖိုးကဘယ်ပေါ်ဦးချူတိုက်ပြီးပြောင်းလဲဒီမှာနော်ဒီဘက်ကမင်းတွန်းနေတဲ့ p ကတော့စောင်းနေတယ်ရှိတယ်ဒီ nc တန်ဖိုးလေးကလည်းများများလာတော့ p size theta တန်ဖိုးကလည်းများများလာဒါပေမဲ့အတိုင်းအတာတစ်ခုရှိပါပိုပြီးမများနိုင်တော့တဲ့အချိန်ကြတယ်ရှိရင်နော်ဘာဖြစ်တော့မလဲဒီရောက်သူကယူသွားအဲ့တော့နောက်ဆုံးရွေးလူရွေးခြင်းတဲတဲလေးဖြစ်နေတဲ့အချိန်ဒါဆိုတော့ static variation ပါတယ်နော် static variation ပါတယ်ဒီမှာ f value လို့ဆိုတော့ရေးထားလို့ f maximum လို့လည်းဟုတ်ပါသေးတယ်ဒီဒီကာလတော့ရောက်မှာယူပြီလားဆိုတော့မယူသေးဘူးဒီကာလမှာကျွန်တော်ပါယူရတာအဲ့ဒီမယူခြင်းနဲ့ယူခြင်းရကြရယူလဲယူရတာလည်းကြောင့်ဘယ်ကောင်းမှယော့ static variation ကဟုတ်လားဒါ update ကြည့်လို့ update မဟုတ်ဘူး delay အောင်ပါရှင့်အဲ့တော့ဒါက static variation equation ဒါက kinetic variation အခုကားတွေတွန်းမှုမှာပေါ့နော်တော့မတွန်းဘူးလေသူများတွန်းတာကားတွေတွန်းတဲ့အခါဆက်ဆက်တွန်းလို့ရင်းလေးတယ်နောက်ကျရွေ့သွားတော့ပေါ့တာအဲ့သဘောပါနော်ရွေ့သွားတဲ့အချိန် variation တန်ဖိုးတွေကအောက်ကိုအတိုင်းအတာတစ်ခုကြီးကျပါဘူးတွေ့ရအဲ့တော့ဒါကဟိုအခြေအနေလေးလေးပေါ့နော်ပရှင်မရှိရတဲ့အကြောင်း W တကူရှိတယ်အမှမှာ edit တော့ပေါ့နော်သွားပြီး fix ချိုင်းနေတယ်သူ့မဲ့ normal variation နဲ့အပေါ်ကိုပြန်တယ်ဒါကပရှင်ပရှိငါတို့မြင်ရအင်္ဂလိပ်တစ်ခုစောင်းလုံးလိုက်တယ်ဒီမှာအရှိကိုသွားမှာ PA ရှိတယ်ဒီမှာက PY ကအောက်ကိုဆင်းတယ်ပေါ့သူကဘုံမနာဒါဆိုပရှင်ဘောတကူရှိတာပြီး normal variation ကိုအပရီရှင်နဲ့ဒီမှာဖို့နဲ့ပါပရီရှင်ဖို့နဲ့ဒီ x ကိုလည်းသွားတယ်ပေါ့ y နဲ့အောင်မှာစာအဲ့မှာဆိုလို့ရှင် f ကသွားတော့မှာပါတော့ us n ထဲပါဖြစ်တော့မြဲသေးတယ်အဲ့လိုမြဲသေးတယ်ဆိုရင်ယူရဘူးဟုတ်တော့ဘလို့ကတော့ပရီရှင်ဖို့ကဘာနဲ့ထဲနေသေးတာတော့ us n ထဲနေသေးတယ် ph ပေါ့နော် ph ကဘာစလိုက်တော့ pH ကဘာနဲ့ညီတော့ f နဲ့ညီတယ် f က US NC နဲ့ညီတယ်အခုကြည့်တာအဲ့ NC ကိုယ်တိုင်ကလည်းဘယ်လိုရှိတယ်ဒီတက်ရောက်နေတဲ့ p ရဲ့အားကွယ်နောက်တစ်ခုဟာမိခိုးရတယ်အဲ့ဘယ်လိုပဲဖြစ်ဖြစ် prediction ဘုရား US နဲ့နေသေးတယ်ဆိုရှင်တော့ဒီကောင်ကြီးမရွေးသေးဘူးပြီးသွားတဲ့အချိန်ဒီ prediction ဘုရား
ပြီးအိနေနေတယ်တော့ဘယ်ရင်ဘောကရွေးစက်နေကြီးရဲ့ချင်းတော့ဒီကောင်ကြီးပါတယ်လို့ဆိုတော့စပြီးတော့ကျွေးတော့ပြန်ပြီးဒီနေရာလေးမှာတော့ပါတော့အမြင်နဲ့မှာပါပြီတော့ရွေးသွားပြီဆိုလို့ကျွန်တော်တို့ကလည်းဖြစ်သွားပြီကလည်းဖြစ်ပြီချင်းပြီးတဲ့မတွန်းလာနိုင်တော့ဘူးเนาะဒီမတွန်းလာနိုင်တော့ဘယ်တော့မှမရဘူးဒီကရန်သူတွေပါလေဒီလိုရွေးနေတဲ့အချိန်ကိုကြောက်သွားပြီ အဲ့တော့ဒီပုံလေးကတော့နည်းနည်းရှုပ်ပါတယ်နော်ဟုတ်ပုံကရှုပ်တယ်အဲတစ်ခုပဲကြည့်မယ်ဒီပုံဆိုဒီ pH နဲ့